အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ငကြောချိုကြော်နှက်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်စီထည့်မယ်စီပူလာပြီဆိုရင်တော့ငါးလေးတွေကိုစီပြီးတော့ထည့်ပေးရပါမယ်ရှင်ကျမကတော့ငါးကိုငချင်းအသုံးပြုထားပါတယ်ရှင်ငါးကိုအရင်ကြော်ပေးရမှာပေါ့နော်ဟုတ်ကဲ့နည်းနည်းလေးတစ်ဖက်ကရဲလာပြီဆိုရင်တော့ဟိုဘက်လှန်ပေးရပါမယ်ရှင်ငါးတွေကနည်းနည်းလေးကတ်နေတယ်ဖြည်းဖြည်းချင်းလေးခွာပေးရပါမယ်ရှင်မီးပြင်းတော့နည်းနည်းလေးတစ်ဖက်ကနည်းနည်းတူးသွားတာပေါ့နော်ကျမတော့ငါးကြော်တဲ့ခါမှာအကျွတ်ကြော်တာများပါတယ်တချို့ကြတော့လဲဟိုကြက်ယုံလေးပေါ့နော်ပျော့ပျော့လေးစားကြတယ်ပေါ့ကျမကြတော့ကျွတ်တောင်ပိုကြိုက်တဲ့အတွက်နည်းနည်းကြာကြာလေးကြော်ပေးပါတယ်ရှင်ဟုတ်ကဲ့အခုလောက်နေထားဆိုရင်တော့ဆဲလို့ရပါပြီရှင်ဟုတ်ကဲ့ကြက်တဲ့ငါးလေးတွေကိုတဖြည်းချင်းဆယ်ပေးရပါမယ်ရှင်ပြီးသွားရင်တော့အားလုံးငါးကိုဆယ်ထားပြီဆိုရင်တော့ကျမတို့ကြက်သွန်အဖြူအနီပေါ့နော်အဲ့ဒါလေးတွေထည့်ပေးရပါမယ်ရှင်ကြက်သွန်အနီကိုတော့ကျမအကွင်းလေးတွေလှီးပါတယ်ရှင်ပြီးသွားရင်တော့အဲ့ထဲကိုပဲငယ်ပြရေအနောက်ရေထည့်မယ်အကြည်ရေထည့်မယ်ခရုစီထည့်ပါမယ်ရှင်ပြီးရင်တော့သမအောင်မှွေပေးရပါမယ်ရှင်အဲ့လိုငါ့ကိုအချိုလေးကြော်စားတာလဲတစ်မျိုးစားကောင်းတယ်ရှင်တငယ်ချင်းတို့လည်းကြော်ပြီးစားကြည့်ကြပါရှင်ပြီးရင်တော့ငပြာရည်လေးစမ်းပါမယ်ချိုမုတ်ကလေးနည်းနည်းထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးမှွေပေးပါမယ်ပြီးရင်တော့ကျမစောစောကြော်ထားတဲ့ငါးတွေထည့်ပါတယ်ရှင်ပြီးရင်တော့ကြက်သွန်လေးတွေနွမ်းပြီးတော့ဗောနော်ငါးထဲမှာအရသာလေးဝင်သွားအောင်ကြာလေးကြော်ပေးရပါမယ်ရှင်ပဲငယ်ပြားကြီးအကြည်ကြီးအနောက်ကြီးခရုစီအရသာတွေပေါ့နော်ဒီငါးထဲကိုဝင်သွားအောင်လို့ကြာလေးကြက်သွန်နဲ့ငါးတွေနဲ့ကြော်ပေးရပါမယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ချက်ရတာလဲလွယ်တဲ့ငါးကြော်အချို့နှက်ကလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကို
အဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်